ကဲအခုဒီမှာလည်းအားလုံးပဲမင်္ဂလာပါမင်္ဂလာရှိကြပါစေခင်ဗျာမင်္ဂလာနေ့လေးဖြစ်ပါစေအဲ့တော့ကျွန်တော်မိတ်ဆွေများအလုံးတူဒီထိုးမဲ့အခုဒီမှာလည်းအားလုံးပဲ TV ဖိုင်လေးကိုမပြုံနေကြည့်ပါပြီးဆုံးအောင်လေးသေချာလေးကြည့်တော့ပါအဲ့တော့တူဒီကစားမဲ့သူတွေရောနော်အဲ့ကျွန်တော်ရှိမှာအဖွဲ့ဝင်မဲ့သူတွေရောအဖွဲ့မဝင်နိုင်တဲ့အခုဒီအမတွေရောနော်အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ကတူဒီကစားတာပေါ့နော်တူဒီကျွန်တော်တို့တူဒီကိုကျွန်တော်တို့တက်လိုက်တဲ့ငွေပေါက်ကရင်စပြီးတော့ရင်းကစားကြတယ်နော်ရင်းလာကြတယ်ကျွန်တော်ရှေ့ဘက်ကဆိုရင်နော်ရှေ့ဘက်ကဆိုရင်ကျွန်မစီကျွန်ပြောရမယ်နော်ကျွန်တော်ရှိမှာအဖွဲ့ဝင်တွေဖွဲ့ဝင်ထားတဲ့လူအနည်းစုကလွဲလို့ကျန်တဲ့သူတွေတော်များကအရှုံးများတယ်ဘာလို့ကနန်းဖြစ်စဉ်ကိုကြည့်နော်ကနန်းဖြစ်စဉ်စီကျွန်တော်လူ100ရှိရင်ထိုးသားရောက်100ရှိရင်အနေဆုံး90ရှုံးမဲ့အနေထားရှိတယ်ပြီးခဲ့တဲ့ဘက်ကနန်းကြတယ်အဲ့တော့အဲ့ထဲမှာမှာကျွန်တော်ရဲ့အဖွဲ့ဝင်တွေကိုကျွန်တော်သိတယ်ကနန်းကဖြစ်စဉ်အရကနန်းကလုံးဝဖြစ်စဉ်မကောင်းလာတဲ့ဆင်ကြတော့ကျွန်တော်ဘယ်လိုလုပ်ပြီးလဲဆိုတော့အဲကျွန်တော်အင်္ဂါနေ့ပါရင်ကျွန်တော်တို့အခွေကောအဲတင်းနာနေ့ပါရင်ဝေကနန်းကော90ရောအဲ36ရောအခွေရောကြတဲ့ချိန်မှာကျွန်တော်နားခိုင်းလိုက်တယ်အဲတချို့လူတွေကြတော့ကျွန်တော်ဒီမှာအဖွဲ့ဝင်ထားတဲ့တချို့လူတွေကြတော့အဲ့ဒါကိုသူကနားမလဲဘူးနားမလဲတော့ဘယ်လိုပြောရလဲဆိုတော့အဲကျွန်တော်တို့ကကနန်းကဒါပဲရမှာလားဆက်မရတော့ဘူးလားနော်အဲ့ဒီစကားပြောရတယ်အဲ့အဲ့ဒီစကားပြောမဲ့ပြောတဲ့အကိုရင်မတွေအကောင်လုံးဝင်ကြည့်တေချာလေးနားထောင်ကျွန်တော်ကနှလုံးထိုးတာကလောင်စားနိုင်ငင်လို့လုပ်တာမဟုတ်ဘူးလားနေတိုင်းထိုးကျင်တာလားနေတိုင်းထိုးကျင်နေတော့ကျွန်တော်မိတ်ဆွေရေအရှုံးတွေပဲရင်ဆိုင်ရပါပဲနော်နေတိုင်းထိုးတဲ့သူတွေပြောများကလုံးဝမျက်ဖက်ပြန်လိုက်ကြရခိုင်တော့အရန်နေကျွန်တော်အခုဆိုရင်ကျွန်တော်မိတ်ဆွေအလုံးကိုဗုဒ္ဓဘုရားအခွေရေပုံမှန်မွေးကနန်း၄ခွက်ကေဗုဒ္ဓဘုရားအခွေကိုအဓိကဗုဒ္ဓဘုရားလုံးဝဇာတို့လိုက်မယ်နော်လုံးဝမျက်ပြီဆိုရင်နားကျင်နားလို့ရတယ်အဲ့တော့ကျွန်တော်ကကနန်းဖြစ်စဉ်ကိုကြည့်ပြရတယ်ကျွန်တော်တို့ရဲ့30ချက်ကအရေးကြီးတယ်ကျွန်တော်တို့30ချက်မှားသွားလို့ကျွန်တော်ကိုရီမားတွေကနန်းလွဲလာပြီဖြစ်ရင်ကျွန်တော်ကိုရီမားတွေနင်းလာမယ်ကျွန်တော်လည်းနင်းလာတယ်ဟုတ်လားအဲ့တော့ကျွန်တော်မိတ်ဆွေအားလုံးကိုကျွန်တော်ကတေးချာချာလေးနီးစနစ်ချာချာဒီဟာလေးရောဒီလိုထိုးပါဒါလေးရဒီလိုဖြစ်ရင်ကျွန်တော်တို့ကနန်းဖြစ်စဉ်ကိုတစ်ချက်ကြည့်ပေးမယ်အဲဆက်ပြီးတော့လာနိုင်မလာနိုင်ကောင်းနိုင်မကောင်းနိုင်ကိုကြည့်မယ်အဲ့တော့ရှေ့ဘက်ကနန်းထွက်စဉ်ကိုကြည့်ဆရာတွေတော်တော်များများလည်းကြိုင်တော်မှာဖုံးဝင်ထားတဲ့အကိုရီမတွေအားလုံးလည်းရှုံးတဲ့သူတွေညောင်အောင်များလိမ့်မယ်။နောက်ကျွန်တော်ပြောသူတွေကဟိုပါပေါ့လူတရားမှာပြီးခဲ့တဲ့မှာလူတရားမှာအနည်းဆုံး90ရှုံးနေ။နောက်အဲ့ဒီမှာမှာအကိုရီမတွေကျွန်တော်ရှိမှာဖုံးဝင်ထားတဲ့ပြီးခဲ့တဲ့ဘက်ကအကိုရီမတွေအရန်ကန်ကောင်းနေမှတ်တိလားအရန်ကန်ကောင်းနေမှတ်နော်ဖြစ်စဉ်ကြီးထွက်စဉ်ကြီးတော်တော်များများရှုံးများကြတယ်နော်အဲ့ဒါမှမဟုတ်ကျွန်တော်ထွက်စဉ်ကဖြစ်စဉ်လာတဲ့ကနန်းထွက်စဉ်ကတိတ်မလှဘူးဗျာမလှတဲ့ခါကျတော့ကျွန်တော်အဲ့ဒါကိုနားထားလိုက်ကိုရုံးမတို့အဖုံးဝင်အဲ့အကိုဒီမတွေမြက်တင်လောက်မြက်သွားပြီဟုတ်လားကျွန်တော်ပြီးခဲ့ပါဆိုတော့ကျွန်တော် 9,000 တိုးတယ်ဗျာ 9,000 ကစတိုးတယ် 14 သိန်း 2,000 မြက်တယ်အတီးကျဟုတ်လားကျွန်တော်ပြောတယ်ဒီလောက်ဒီလောက်မြက်ထားတယ်အဲ့တော့ 9,000 ကတိုးရဆိုရင် 14 သိန်း 2,000 မြက်မယ် 1,000 ကတိုးရဆိုရင် 28 သိန်း 4,000 မြက်မယ်တော်ပြီလေဗျာနားမယ်လေဘာလို့မှလဲနော်အဲ့တော့နေတိုင်းထိုးနေခြင်းတော့အကိုဒီမတွေဖော့မွေးမနေနဲ့ကျွန်တော်ကလည်းကျွန်တော်ရှိမှာဖော့ဝင်ထားတဲ့သူတွေအားလုံးကျွန်တော်မျက်စေခြင်းနဲ့စေတနာရင်းအရင်ခံတဲ့တိတိချာချာကိုကျွန်တော်လုပ်ပြီးမယ်ကျွန်တော်မိတ်ဆွေမြက်တင်လားမြက်ပြီလားမြက်ပြီဆိုရင်ကျွန်တော်နားခိုင်းလဲနားခိုင်းမယ်တကယ်လို့ကနန်းထွက်စင်ရဖြစ်စင်ရကနန်းကထွက်စင်နေကောင်းလာပြီဆိုရင်ကျွန်တော်ဆက်ပြီးတော့ချပေးမယ်တကယ်လို့ထွက်စင်မကောင်းဆိုရင်ကျွန်တော်နားရင်လဲနားခိုင်းလိုက်မယ်အဲ့တော့ကျွန်တော်ပြောသလိုနှလုံးထိုးမယ်ဆိုရင်ကျွန်တော်ကအများအားဖြင့်နေ့စဉ်နေ့တိုင်းစက်တင်ကိုစက်တင်လုံးထိုးပါလို့ဒိုင်းကဘယ်တော့မှမပြောဘူးကိုယ့်ဘာမှမနေနိုင်လို့သွားထိုးနေကြတာအဲ့တော့မနေနိုင်တဲ့သူကဘာဖြစ်လဲဆိုတော့မနေနိုင်တဲ့သူကကျွန်တော်ရှိမှပြီးခဲ့တဲ့ပါဖောက်ဝင်ထားတဲ့သူတော်တော်များများလည်းရှိတယ်နော်အဲ့တော့ကနန်းဆက်ထိုးတယ်ကျွန်တော်နားခိုင်းလိုက်မဆိတ်ပါကျွန်တော်တို့ကအခုတို့မတို့ဒီဘက်ကကနန်းဖြစ်စင်ကမကောင်းလို့ကျွန်တော်ကဲဒါနဲ့အမြန်နဲ့နားထားကျွန်တော်ရှေ့ပြကြရင်ကစားမယ်ကျွန်တော်တေချာလေးပြောတယ်တေချာလေးလည်း light ထဲမှာလည်းရှင်းပြတယ်တေချာပြောတယ်တချို့လူတွေကြတော့ဘလို့မှနားမထောင်အဲ့တော့နားမထောင်တော့ဘာဖြစ်လဲကျွန်တော်စကားနားမထောင်တော့ရှုံးတာပေါ့ဟုတ်လားအဲ့တော့ကျွန်တော်ကရှုံးရင်နဲ့ရှုံးရင်မျက်စိနဲ့လည်းမြင်အောင်အဲ့တော့ကျွန်တော်ကိုမတွေကိုမျက်စိကျင်လို့ကျွန်တော်စေစနာရင်းခံနဲ့တေသေးချာချာသုံးသက်ပြီးတော့လေးလာပြီးတော့မှကျွန်တော်ပြေးတာနော်အဲ့တော့အဖို့ဝင်မဲ့ကိုမတွေလာမယ်ဆိုရင်လည်းအဖို့ဝင်ကျင်တယ်ဆိုရင်အဲစဝင်လို့ရမယ်အဲ့တော့ဖောက်မယ်ဆိုရင်ကျွန်တော်စကားကိုနားထောင်ပြီပါเนาะကျွန်တော်ဒီကျွန်တော်ကူမတွေမျက်စိချင်းနဲ့ကျွန်တော်ကူမတွေရဲ့ဒီဝင်ငွေကိုကျွန်တော်အကောင်းဆုံးကြည့်ပြီးတော့ကျွန်တော်ကနန်းကိုပေးပါပါเนาะအဲ့တော့ကျွန်တော်ဒီဘက်မှာလဲဗုဒ္ဓဘုရားအခွေလုံးဝရှယ်မွေးအခွေရဲ့အဲမွေးနန်း၄ခွက်ကချပေးဦးမယ်เนาะဝင်ညနေဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကလေးဖြစ်တဲ့အဲ3996233380ဟောပြီเนาะတယ်လီနံပါတ်တလုံးဟောပြီတော့3996433081မမနော်ဖုန်းနံပါတ်လေး0623083958 oi2 နဲ့ဆက်မယ်ဆိုရင် oi2 ဖုန်းနံပါတ် 3996 902 539 839 my name နဲ့ဆိုရင် 3996606489 ဆက်ဖုန်းနံပါတ်လေးလုံးစုံလုံးထဲမှာဝေးပေးလက်ရှိတယ် k ပေးလက်ရှိတယ်ဝေးကောင်းလက်ဖွင့်တာလေး k ပေးလက်ရှိတယ်အဲ့တော့အဖွဲ့ဝင်မယ်ဆိုရင်ကျွန်တော်ကိုမကြီးကျွန်တော်ပြောတဲ့စကားကိုနားထောင်ပြီးပါ
เนาะကျွန်တော်ဒီကျွန်တော်ကိုမရရဲ့ဝင်ဝေးကိုကျွန်တော်အကောင်းဆုံးဝင်အောင်လို့ကျွန်တော်အကောင်းဆုံးကြိုးစားပြီးမှာပဲအဲ့တော့ကျွန်တော်ပြောတဲ့အတိုင်းလုပ်မယ်ဆိုရင်တော့ကျွန်တော်မျိုးစီအစဉ်ပြေးလိမ့်မယ်ကျွန်တော်ကနားဆိုရင်နားလိုက်ကျွန်တော်ဆက်ကစားဆိုရင်ကျွန်တော်ထူးခြားရင်ကောင်းတာတွေ့ရင်ကျွန်တော်ပို့မှာပဲအဲ့တော့မကောင်းတဲ့ဖြစ်စဉ်မှာကျွန်တော်မျိုးစီရှုံးတဲ့ဖြစ်မျိုးတော့ကျွန်တော်မဖြစ်စေချင်ဘူးဟုတ်လားအဲ့တော့ကျွန်တော်မျိုးစီအလုံးအဲ့တော့ဟိုလောင်းသားအနိုင်ကျင်လို့လောက်တာဖြစ်တယ်လည်းအမြဲတမ်းလှုပ်စင်စရာမလိုပါဘူးအဲ့တော့ရှေ့ဘက်မှာဆိုရင်ကျွန်တော်ပြီးခဲ့တဲ့အပတ်ကဆိုရင်ခဏန်းဖြစ်စဉ်ထွက်စဉ်ရနော်ဆရာတော်တော်များများလည်းအဖို့ဝင်ကဏ္ဍတွေလွဲကြတယ်ဒါအကန့်အကောင်းလို့ကျွန်တော်ကိုယ်ဒီမှာဆိုရင်ရန်ပြီးရတဲ့ပုံစံထားတဲ့အဖို့ဝင်တွေအားလုံးကကျွန်တော်တို့ကန့်အကောင်းဆုံးလို့ပြောလို့ရတယ်ဟုတ်လားဖုံးလာနှစ်ချက်ချတယ်အခွေရောမွေးကဏ္ဍရောနှစ်ချက်ချနှစ်ချက်သလုံးကြပါတယ်ကြပြီးတော့ထွက်စင်မကောင်းတော့ကျွန်တော်နားခိုင်းတယ်နော်အဲ့တော့နားခိုင်းတော့ဆက်ထိုးတဲ့သူကတော့ထိုးရင်လည်းကုံလည်းကုံပါပေါ့နော်ရရင်လည်းရကြပါပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ပြောတဲ့စကားလေးကိုနားထောင်ပါအဖို့ဝင်မဲ့ကိုများတွေအားလုံးကကျွန်တော်ပြောတဲ့စကားလေးကိုသေချာနားထောင်ပါကျွန်တော် message ပို့ပေးမယ်မဆိုင်ပို့ပြီးတော့ကျွန်တော်မျိုးစီအားလုံးဆက်ကစားစင်မကစားစင်ကိုထွက်ပြီးသွားရင်ကျွန်တော်ရဲ့ဘလုံးမကြောက်အခွေထွက်မယ်မွေးနိုင်ထွက်ပြီးဆိုရင်ဆက်ပြီးတော့ကစားစင်မကစားစင်ကိုကျွန်တော်ကထပ်ပြီးတော့မဆိုင်လေးပို့ပြီးမယ်ဆက်ကစားစင်နေဆိုရင်ကျွန်တော်ပို့ကစားမယ့်ဟာကိုကျွန်တော်မဆိုင်ပို့ပြီးမှာဘာမှဆိုင်ပို့စီရမလို့နော်ကြည့်အားလုံးပဲကိုရီမားအားလုံးပဲအဖောက်ဝင်မယ်ဆိုရင်လည်းလောင်းလို့ရပါတယ်နော်လုံးဝလာမယ့်ပတ်မှာလည်းကျွန်တော်မျိုးစီအားလုံးဒီတစ်ပတ်မှာလည်းပို့ပြီးတော့မြတ်အောင်လုံးဝ share လေးလာမယ်အဲ့တော့ထူးခြားမယ်ဆိုရင်လည်းထူးခြားတဲ့ကဏ္ဍတွေကိုကျွန်တော်ကဘယ်ဘလုံးမကြောက်အခွေထပ်ပြီးသွားပြီးထပ်ပြီးသွားပြီးဆိုရင်လည်းဘာထူးခြားလဲဘာထူးခြားလဲထူးခြားမယ်ဆိုရင်ကျွန်တော်ဆက်ပြီးတော့ပို့ပြီးမှာနော်မထူးကြောက်ဆိုရင်တော့ကျွန်တော်ရခိုင်းလိုက်ပါเนาะအဲ့တော့ကျွန်တော်ကနှလုံးစီကျွန်တော်တို့နေ့စဉ်နေ့တိုင်းပေါက်နေစီရမလို့သလိုကျွန်တော်နေ့စဉ်နေ့တိုင်းလည်းထိုးနေတယ်ရမလို့ဘူးเนาะကိုမကြီးအဲ့အားလေးကိုတေချာနားထောင်တာပါเนาะကဲအားလုံးပဲမင်္ဂလာပါအဲ့တော့ဖုန်းနံပါတ်လေးတေချာမှတ်ပါ3996233380เนาะ3996484481เนาะ ID number ဆိုရင်3996983939 my name နဲ့ဆိုရင်3996606480 4480နော်အဲ့တော့လောင်းကစားစီကျွန်တော်တို့ကနိုင်ရင်လည်းလို့တာဖြစ်တဲ့ဆိုရင်နိုင်ရင်တဲ့အနေထားထိကျွန်တော်ရအောင်ပို့ပေးမယ်ကျွန်တော်မိတ်ဆွေများကကျွန်တော်ပြောရတဲ့စကားလေးကိုတော့အဓိကနားထောင်ပြီးပါနော်ကဲအားလုံးအကိုဒီမကြီးအားလုံးပဲအဖောက်မယ်ဆိုရင်ဒါရောက်ဝင်လို့ရပါတယ်နော်ကျွန်တော်တို့သူများတွေရှုံးနေတဲ့အချိန်မှာကျွန်တော်တို့ရားတင်နေရားထားနေတဲ့အမြတ်ကလေးရရပဲဖြစ်ဖြစ်ကျွန်တော်မိတ်ဆွေတွေအရန်ပြောဖို့ကောင်းပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့လောင်းကစားပဲဖြစ်ဖြစ်ဘယ်လိုပဲလောင်းကစားဖြစ်ဖြစ်မြဲရင်တော့ကျွန်တော်တို့ပြောစရာပေါ့ဗျာရှုံးရင်တော့ပဲပြောစရာကောင်းပါမယ်အဲ့တော့ကျွန်တော်ကမြဲအောင်ပေးမယ်ကျွန်တော်ကိုမကြီးရဲ့ကျွန်တော်စကားလေးကိုနားထောင်ပြီးပါနော်ကဲအားလုံးပဲကျေးဇူးပါတယ်ဘိုင်ဘိုင်ပါ